เจ้าขาจงงาได้เจ้าพี่ออกมาทอดพี่ลาบ่เนาะงาเช่าดิแลดาวพนันเนี่ยพี่ลาล่ะโซดาวพนันก็โจพี่ออกมาบ่เนาะเช่าเลยทายายาไว้ด้วยเลยถั่วนี่พี่အဲ့နေကဟတ်ဆူမီကအလုတ်ကိုတွားလိုက်တယ်ခရိုင်းလိုပဲအဲ့နေမှာနည်းနည်းအိတ်ချနေရနဲ့ရထားပေါ်မှာခဏလောက်အိတ်ပြော်သွားတယ်အဲ့နဲ့သူနောလာတဲ့အချိန်မှာသူတတိထားမိလိုက်တာကသူရထားစီးနေတာအိတ်ချမူဒူနေပေါ့နော်အလုတ်ကိုတွားရတာဆိုတော့ပုံမှန်တိုင်းအလုတ်ကိုတွားဖို့အတွက်ဒီရထား10မိနစ်လောက်ပဲကြာတယ်ကိုမရက်ဒီမရက်ပေါ့နော်ဒါပေမဲ့ဒီတစ်ခေါက်သူရထားစီးနေရတာရထားမရက်တယ်လို့ပဲပြီးတော့မိနစ်20လောက်တော့ကြာနေပြီဆိုတာသူတတိထားမိလာတယ်တော်တော်ကြီးကြာလာတယ်အဲ့ဒါနဲ့သူကဘေးပဝင်ခြင်းကိုကြည့်လိုက်တော့လေလူ9ယောက်လောက်ကအိတ်ပြောင်းနေတယ်သူမအနာမှာဟတ်ဆူမီရဲ့အနာမှာအဲ့လိုနဲ့ဟတ်ဆူမီကလိုင်းပေါ် post တစ်ခုတင်လာတယ်အဲ့ခေတ်တုန်းကကျတော့အဲ့လို trap post ပေါ့ trap post ဆိုတာကျတော့လိုင်းပေါ်မှာအဲ့လို post လေးတွေတင်လို့ရတယ် website လိုမျိုးလေးပေါ့နော်ဒီခုခေတ်ဆို Twitter နဲ့တူမှာပေါ့ Twitter ပေါ်မှာစာတင်လိုက်တယ်ဆိုအောက်မှာလူတွေစာရေးလို့ရတယ်လေအေးအဲ့လိုပုံစံမျိုး post တစ်ခုအဲ့ဒါနဲ့ပတ်သက်ပြီး post နောက်တစ်ခုတင်လို့ရတယ်ပေါ့နော် trap post လို့ခေါ်တာပေါ့အဲ့နဲ့ကောင်းမလေးကတင်လာငါပေါ့ဒီ post ကိုဘာလို့တင်လာလဲဆိုတော့ပေါ့ငါဒီနေ့အလုပ်ကိုတွားနေတာပေါ့ဟိုငါဒီငါစီးလာရက်ထားရက်လည်းမရက်ဘူးပေါ့ပြီးတော့မိနစ်20လောက်ရှိဘယ်ဘူးတာမှမလည်းမရက်ဘူးပေါ့အဲ့တော့ငါစိတ်ထဲမှာပေါ့ပြီးတော့ဘေးပဝင်ခြင်းအလူတွေကလည်းအကုန်လုံးအိပ်ပျော်နေရတယ်လူ9ယောက်လောက်ပေါ့ငါစိတ်ထဲမှာတမျိုးကြီးဖြစ်လာလို့ပေါ့အဲ့ကြောင့်မလို့ငါ post တင်လိုက်တာပေါ့အဲ့မှာအောက်ကလူတွေကမေးရဟင်ဟုတ်လားပေါ့အဆူရထားပေါ်ဆင်းလိုက်လေပေါ်ရထားမရက်ဘူးလားဖြစ်တယ်ညာဖြစ်တယ်ပေါ်လူတွေကစပြီးတော့မေးကြပေါ်ကောင်းလေးနှစ်ယောက်သူ့အောက်မှာ comment နေမှန်ပြီးမေးကြပေါ်အဲ့မှာဟာဆူမြတ်ရထားပေါ်အခုပေါ် line group တစ်ခုကနေ line group တစ်ခုတည်းမှာပေါ်အမြင်တက်မလား line group ကိုဖြတ်နေတာပေါ့နော် line group တစ်ခုတည်းကိုဖြတ်နေတာပေါ်အဲ့တော့အပြင်ကဘာမှမမြင်ရဘူးပေါ်အဲ့လိုပြောတာပြောတဲ့ခါကျတော့အဆူလဲပေါ်ကျန်တဲ့လူတွေကအိတ်နေတာတဲ့အဲ့ဆိုလေဟိုရထားမောင်းတဲ့လူရှိမှာပဲပေါ့ရထားမောင်းတဲ့လူတွားပြီးတော့မှတကားခောက်ကြည့်ပါလားလို့ပြောတော့ဟာဆူမြန်အေးအေးလို့ပြောပြီးပါအင်းဟုတ်တယ်ဒါအကြံကောင်းပဲပေါ့သူကလည်း reply ပြန်လိုက်တယ် reply ပြန်မှာသူကရထားမောင်းတဲ့လူတကားတခောက်တယ်အဲ့ချိန်မှာရထားမောင်းတဲ့သူကြည့်လို့ရတယ်ပရင်ပေါက်ရှိရလေရထားမောင်းတဲ့အခန်းတွေအဲ့ပရင်ပေါက်ကတဲ့ဘလို့ light card တစ်ခုခုနဲ့ပိတ်နေတယ်မမြင်ရဘူးပေါ့အဲ့လိုပြောတော့တကားခောက်ကြည့်လိုက်ပါလားတဲ့အောက်ကလူတွေက comment မှာငါခောက်ကြည့်ပြီးပြီဘယ်သူမှပြန်မဖြေဘူးပေါ့အဲ့လိုနဲ့ခဏခဏအဲ့နဲ့တို့ကဆက်ပြောနေကြပါတော့ဒီ post အောက်မှာလူတွေကအော်ခဏလေးပေါ့ရက်ထားအခုတော့ရက်သွားပြီပေါ့ရက်ထားတဖြည်းဖြည်းနဲ့ပေါ့နော်အဲ့လို change အချိန်လျှော့သွားတယ်ပေါ့ရက်သွားပြီပေါ့ line ကောင်းနေလည်းထွက်လာပြီပေါ့တကားပွင့်သွားပြီပေါ့ငားပေါ့အဲ့နဲ့သူမကလည်းဒီသူကပြောဟဲပေါ့ငါတို့ဒီပေါ့နော်ကာရာဆာကီဆိုတဲ့ဘူဒာယုံကိုရောက်လာတယ်ပေါ့အဲ့လိုသူမကရေးလိုက်တယ် reply ပြန်လိုက်ပေါ့အဲ့မှာအဲ့ထက်ကောင်းလေးနှစ်ယောက်ကနှစ်ယောက်ရှိရပေါ့နော်တစ်ယောက်ကကျတော့ပြောဟုတ်လားပေါ့အဆိုလေးနင်းရထားအပြင်ကိုခဏထွက်သွားပြီးမှအပြင်ကလူတွေမေးကြည့်ပါလားမင်းဘယ်ရောက်နေလဲဘာဖြစ်နေလဲပေါ့အဆပ်ဘက်မှာတော့ခါဆူမီယာတက်ကိုတူဒီရထားကြော်ပြီးစီးလာမြည်ရဲ့ဒီနာတူလို့ကိုကြော်သွားပြီပေါ့သူရထားတွေကမရက်တဲ့ခါကျတော့သူရထားမှစီးလိုက်တာလားဒါမှမဟုတ်သူစီးရရထားမှန်တယ်ဒါပေမဲ့အဲ့လိုသူအလုပ်ကိုကြော်သွားတာလားပေါ့ဒီမှာအဲ့လိုထင်တာဒီနေ့ခါကျခါဆူမီယာရထားတင်လေထွက်ပြီးမှဒီရထားဘူဒာယုံမှာချိန်ထားတဲ့နံဘူဒာယုံနံမဲပေါ့နော်အဲ့ကိဆာရာဂီကိုရောက်နေတယ်ပေါ့သူအဲ့လူတွေပြောတာပေါ့နော်လိုင်းဘွားလူတွေပြောတဲ့ခါကျတော့လိုင်းဘွားလူတွေကလည်းသူပြောပေါ့နော်ဟဲ့အဆွန်လဲပေါ့ဒီဒီရထားဘူဒာယုံမှာဆိုရင်ဖုံးနေရှိမယ်လူတွေရှိမယ်အသက်စီတွေရှိမယ်ပေါ့နော်အဲ့တော့သွားမေးကြည့်ပါလားဆိုတော့ဘူဒာယုံမှာဘာမှလည်းမရှိဘူးပေါ့အပြင်မှာလည်းမောင်မဲနေပဲပေါ့တောင်တန်းနေနဲ့လယ်ကွင်းပြင်နေပဲရှိရဲ့ဒီဘူဒာယုံကပေါ့ကဆာရာဂီဆိုဘူဒာယုံပေါ့အဲ့ထာမှာတယောက်ကနေအဆွန်မြန်မြန်ရထားတဲ့ကိုပြန်ဝင်တော့ပေါ့ငါပြန်ဝင်တော့မယ်ဆိုပြီးသူမလည်းဟုတ်တယ်ပေါ့ငါရထားတဲ့ပြန်ဝင်တော့ဒါပဲကောင်းတယ်ပေါ့ငါမတိတဲ့ဒီဘူဒာယုံမှာငါစင်းနေရထက်ကိုရထားတဲ့ပြန်ဝင်တော့မှအဲ့ထက်လူတယောက်ကကမတ်မတ်နေရထားတဲ့ကိုပြန်ရထားတဲ့ကိုပြန်ဝင်သွားလိုက်ပြီးတော့နောက်ဆုံးမှတ်တိုင်ရောက်မှဇင်းပေါ့တခြားလူတွေစင်းတဲ့ချိန်ကျမှဇင်းပေါ့အဲ့ဒါမှနောက်ဆုံးမှတ်တိုင်မှာဆိုအညာရောဖြစ်ကတက်စီတွေရှိရလူတွေရှိရပေါ့နော်အဲ့လိုမျိုးပြောတော့သူမလည်းအေးဟုတ်တယ်ဟုတ်တယ်ပေါ့အဲ့နဲ့အဲ့အမျိုးသမီးကရထားတဲ့ကိုပြန်ဝင်မလို့တဲ့အချိန်မှာရထားတကကျွီးဆိုပြန်ပိတ်သွားရောအဲ့လိုနဲ့ဟာဆူမီယာကြံခဲ့ပေါ့ဟဲ့သွားပါပြီပေါ့ငါရထားတဲ့ပြန်ဝင်မလို့တဲ့ရထားတကပိတ်သွားပြန်ပြီပေါ့အဲ့နဲ့တခြားလူတွေကဟုတ်လားပေါ့အဆိုလေစိတ်မပူပါနဲ့ပေါ့ဟိုအပြင်မှာဘူဒာရောအပြင်ဘက်ကိုထွက်လိုက်ပေါ့လူတွေဘာတွေများတွေ့မလားပေါ့ဘူဒာရောအပြင်ဘက်မှာထားဘာလည်းမျိုးဖုံးနေပါတယ်များရှိမလားစစ်လိုက်ပေါ့ဘာမှမရှိဘူးပေါ့ငါစစ်ပြီးပြီဘာမှမရှိဘူးပေါ့အဲ့ဆိုလေပေါ့နေဟိုကဒီဘူဒာရောဆိုများတော့အပြစ်ကဒီဘက်အရှိဒါအခုခါဘာလဲခါရာဆာคาราซากิบูดายองဆိုရင်အရှိမနောက်ထပ်ဘူဒာယုံတစ်ဖက်မှာတခြားဘူဒာယုံအဲ့လိုနာမည်တုံးခုရေးထားလေညာတော့အဖြစ်လေသိရမလားအဲ့လိုမျိုးစစ်ကြည့်ပါဆိုမရှိဘူး
คาซารากีส่วนนั้นแม้แต่คู่ไปยีท่าเลยแต่ชาวบ้านไม่ยีท่าอุบ่นอกจากทุสนาจะคู่กับคาซารากีลุยีท่าเลยหากะอารมณ์อยู่พลายเดชส่วนคาซารากีสเตชันบ่นอคาซารากีบูดายุบ่ถ้าเป็นแม้อะไรติดชาได้แบบยังไรเดชส่วนยีท่าเลยสากะคันจีเดียมละญี่ปุ่นลูกคันจีญี่ปุ่นคันจีเนี่ยยีท่าเลยสากะดีเวดีเวสอ่ะไม่ก้าวซัวป่ะนะ DEVIN ดีเวไม่ก้าวซัวอะไรปုံสันนี้ขึ้นเลยป่ะอะไรเปียวอ่ะတော့นี่ดีบูดายมาเว้ยส่องเนี่ยมาล่ะป่ะจันเนี่ยดูแต่เดี๋ยวบูดายงี้มาฮินลิ้นปิ๊ดนี่ไปป่าวขึ้นมาแล้วบาอะลิ้นออกมาตึกไม่ชื่อตองท้านนี่เนี่ยเป็นเลยกวนปิ๊ดนี่เว้ยหมองแม้เนี่ยเนี่ยมาเมนเกลิจอกเลยสมดีหลอกปูป่ะอะไรเหมียวเปียวคาจอกอ่ะมาหลุดเดียวก็คอมเมนต์มาไงบาเปียวเลยสอเฮ้ป่ะอ่ะส่วนนี่บลูดียัดทานอกส่งยัดทาป่ะนอกส่งถอดแต่ยัดทานอกส่งถอดแต่ยัดทาสอป่ะအမျိုးတမီးကကျတော့သူကအလုတ်သွားတာညအလုတ်ညဆိုင်အလုတ်သွားတာနေမှာအားကြောင့်မလို့နောက်ဆုံးဖော်ရရထားတဲ့အလုတ်ကိုသွားတာနေမှာညရညလည်းအလုတ်လို့တက်လူနေမှာပေါ့နော်ဒီကလေးမလေးကဟာဆူမီဆိုအမျိုးတမီးလေးကအဲဆိုရထားလမ်းကြောင်းအတိုင်းကိုနင်းလာခဲ့လမ်းကြောင်းတိုင်းကိုအနောက်ကိုတွားလျှောက်သွားလိုက်ပါလားပေါ့အဲဆိုနောက်ထပ်ဘူဒါယုံတစ်ခုတွေ့မယ်ဒါမှမဟုတ်တရားရောက်တွေ့ချင်းတွေ့မှာပဲပေါ့အဲဒီကလူတယောက်အကြံပေးလိုက်တယ်အဲ့နဲဟာဆူမီကအဲပေါ့အဲ့လိုမျိုးဆိုလဲကောင်းတာပဲဆိုပြီးတော့အဲ့ဒီဟာဆိုမီကသူပြောတဲ့အတိုင်းပဲလိုက်လို့လိုက်တယ်ပေါ့အဲ့နဲသူလဲအဲ့ဒီရထားလမ်းပေါ်မှာလမ်းလျှောက်နေလမ်းလျှောက်နေနဲ့သူလိုင်ကိုဖြတ်ရမယ်နော်ငါလိုင်ကိုတစ်ခုကိုဖြတ်နေရရပေါ့ငါလမ်းတော့လျှောက်နေဒါပဲမျိုးပေါ့ငါဒီလိုင်ကိုတဲ့ကိုစပြီးဝင်ကြငါသတိထားမိတာပေါ့နော်ဒီ drum ပေါ့ drum ရဲ့တန်ဒုံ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 အဲ့ drum တန်နဲ့ခေါင်းလောင်းတန်လေးတွေတော့အဲ့လိုမျိုးအဝေးရနေလမ်းလေးကြားနေတာဆိုတော့အတန်နဲ့ငါကြားနေရတယ်ပေါ့သူကလိုင်ပေါ်မှာလိုင်ပေါ်ကလူလမ်းပြောပေါ့နော်အဲ့နဲလိုင်ပေါ်ကလူတွေကလည်းဘာမဖြစ်ဘူးပေါ့ဆက်တော့လိုက်ပေါ့ငါပေါ့ဒီလိုင်ကိုထဲမှာလမ်းလျှောက်နေနေပေါ့ငါစိတ်ထဲမှာအရန်ကြောက်လာရပေါ့ငါအဲ့အရင်တော့ငါလာခဲ့တဲ့ခရာဆာကီဘူရာယိုကငါပြန်သွားချင်းပေမဲ့ငါအနောက်ကိုလုံးဝလက်မကြည့်ရဘူးပေါ့အဲ့နဲ့လိုင်ပေါ်လိုရလည်းမကြည့်နဲ့ပေါ့ရှေ့ဦးတာတက်တက်မှတ်မှတ်လျှောက်ပြေးသွားလိုက်ပေါ့နင်တကယ်လို့ကြောက်တယ်ဆိုပြေးသွားလိုက်ပေါ့အဲ့လိုနဲ့တော့ခဏ4မိနစ်လောက်ပျောက်သွားလိုင်ပေါ်ကလေး4မိနစ်ပြန်ပျက်ပေါ်လာရောခဏပေါ့လူတစ်ယောက်ပေါ့6လောက်တစ်ဖက်ပြက်နေတာပေါ့အမောင်တွေကလည်းငါ့ကိုဟိုဗာလေရထားလမ်းပေါ်မှာလမ်းမလျှောက်နဲ့အနေများတယ်ဆိုပြီးတော့ပြောခဲ့တယ်ပေါ့အဲ့လိုပြောပြီးမှငါလဲကြည့်လိုက်တဲ့အခါကျတော့ယောက်ျားတစ်ယောက်တွေယောက်ျားကြီးတစ်ယောက်တွေပေါ့6လောက်တစ်ချောင်းမရှိဘူးပေါ့အဲ့မှာအဲ့ယောက်ျားကြီးလည်းပျောက်သွားပြန်ရောပေါ့အမောင်ထဲမှာပဲပေါ့အဲ့လိုပြောတာပျောက်ခါကျတော့ငါလဲကြောက်ပြီးတော့မှထွက်ပြေးလာတာပေါ့နော်ငါ6တွေလည်းဟိုတောက်ဖနက်နဲ့ပြေးလာတာဆိုတော့တောက်ဖနက်ကကြိုးပြီးတော့မှပေါ့နော်6လည်းဒဏ်ရာရသွားတွေ့လည်းထွက်နေပြီးအခုအမောင်ထဲမှာငါငုတ်တုတ်ကြီးပေါ့ငါဘာဆက်လို့ရမလဲမသိဘူးပေါ့ငါအားကြောင့်မလို့ငါငိုနေရေပေါ့ငါအရင်လဲကြောက်နေပြီပေါ့ငါအဖေနဲ့မေအရန်လွမ်းတာပဲပေါ့အဲ့နဲ့အဖေမင်းနဲ့ဖုန်းဆက်လိုက်ရဲတွေဖုန်းဆက်ပါလားဆိုအဲ့နဲ့ကောင်မလေးကရဲတွေတော့အဖေနဲ့မေဖုန်းဆက်လိုက်တဲ့အချိန်မှာသူ့အဖေနဲ့မင်းကဒီခါရာဆာကီဆွဲဘူဒါယုံကဘာမှလဲရှာမတွေ့ဘူးလို့ပြောတယ်ခါရာဆာကီဆွဲဘူဒါယုံကမရှိဘူးသူတို့ဂျပန်နိုင်ငံမှာခါရာဆာကီဆွဲဘူဒါယုံမရှိခကြောကောင်မလေးတမီးကခါရာဆာကီဘူဒါယုံမလို့ပြောပြီးမယ်လေသူ့လာရှာလို့မရအောင်ဖြစ်နာပေါ့နော်အဲ့နဲ့တူမရဲကိုဖုံးဆက်လိုက်တဲ့အချိန်မှာလေရဲကလာနောက်နေလို့ထင်ပြီးမှရဲကသူ့ကိုပြန်ပြီးတော့ငောက်လိုက်တဲ့ခါကျတော့သူကတောင်းပန်ပြီးမှငိုယူနေခဲ့တယ်ပေါ့နော်ရဲကလည်းသူ့တို့တိုင်းပရန်လာလုံနေလို့ထင်တာလာပြောင်းနောက်ပြောင်းနေလို့ထင်တာပေါ့နော်ကောင်မလေးကတကယ်ကျမကပေါ့နော်ဟိုဘူတန်ကတခုရောက်နေရဲပေါ့ကျမအိမ်ပြန်လို့မရလို့ကျမကလာခေါ်ပေးပါအောင်ကျမကကူညီပေးပါအောင်လို့ပြောတာဘယ်မှလဲတော့မေတော့ခါရာဆာကီဆိုတော့ဘိုင်လာပြောနေဘဲကခါရာဆာကီလဲကြားဘူးဘဲဘူတန်ရုံလဲခါရာဆာကီဆိုတဲ့ဘူတန်ရုံဟာတော့ဂျပန်နိုင်ငံမှာမရှိဘူးပေါ့အဲ့နဲ့သူ့အဖေနဲ့မိလည်းသူကဖုန်းဆက်တော့သူ့အဖေကလည်းရဲကိုတိုင်နေပါတော့အဲ့လိုမျိုးခြေနေရသူ့ဖေမကလည်းရမ်းစိတ်ပူနေသူ့တမီးလိုလိုက်ရှာနေကြတာပေါ့နော်သူ့တမီးလေးကလည်းသူခါရာဆာကီဆိုဘူဒါယုံမှာပဲပေါ့နောက်ဆုံးသူမှလမ်းလျှောက်လာပြီးကအဲ့ဒီလိုင်ကောင်းနဲ့နေသူရှောင်းရှောင်းနဲ့လိုင်ကောင်းအပြင်ကိုရောက်လာပြီပေါ့အဲ့ခါကျမှသူကတခြားလူငါလိုင်ကူရဲ့အပြင်ကိုရောက်လာပြီပေါ့အဲ့နဲ့လူတွေကလည်းဝမ်းတဝါပေါ့နော်ဟုတ်လားပေါ့အဲ့ဆိုဆက်ပြီးရှောက်သွားနေတရားတော်ကိုတွေ့မှာပါပေါ့အဲ့နဲ့သူ့လိုင်ကိုအပြင်ကိုလမ်းလျှောက်လာနေတဲ့မှာဟဲပေါ့ဟုတ်တယ်ပေါ့နင်တို့ပြောတာမှန်တယ်ငါယောက်ျားတယောက်ကိုတွေ့ရေပေါ့သူ့ပုံစံကြည့်ရတာဟိုလူရည်မို့လူကောင်းပုံစံလေးပေါ့အာကားနဲ့ပေါ့ငါအမတူကိုတွေ့လိုက်တယ်ပေါ့သူကဘာလို့အဲ့နဲ့လိုင်ကလူကဟဲပေါ့ဘာလို့ဒီလောက်တကောင်ကြီးမှာဘသူမှမရှိရရထားလမ်းပေးမှာယောက်ျားတယောက်ကဘာလို့လုံနေတာလဲပေါ့အဲ့ဒီရှိနေတယ်နော်ပေါ့သူတူနောက်နောက်တူနောက်ကိုလိုက်သွားနေပေါ့အဲ့မှာဟာဆူမီကမဟုတ်ဘူးအတူပုံစံကြည့်ရတာအရန်ကိုကောင်းတယ်ငါ့ကိုစောင့်နေတာပြီးတော့ငါ့ကိုကောင်းကောင်းမွန်မွန်လဲဆက်ဆက်နေပေါ့အန်ဒီရပြုတ်မဲ့ပုံလည်းမပေါ်ဘူးပေါ့သူပြောတာအာငါ့ကိုတခုငါ့ဒီနည်းနည်းဝေးရနေရအောင်ရောက်နေရပေါ့နော်အဲ့ဒါငါ့ကိုကားနဲ့အနည်းဆုံးဘူတိုင်ကိုခေါ်အားပေးမလို့ပြောတယ်သူကားထဲမှာအခုငါပေါ့အားနဲ့လိုင်းမော်လူတာဟဲ့ပေါ့ဘာလို့ဒီစိမ့်တယောက်ရဲ့ကားထဲကိုလိုက်သွားတာလဲပေါ့အန်ဒီရများတယ်ပေါ့အန်နဲ့နောက်ဆုံးတော့ကျလိုင်းမော်လူတယောက်ကမေးရပေါ့အာဟာဆူမီပေါ့ငါ့ကိုတခုတော့ဖြေပေးပေါ့နေအဲ့ကားပေါ်လူနေအခုဘယ်နေရာရောက်နေတယ်မေးလိုက်ပြီလားပေါ့အော်မေးလိုက်တယ်ပေါ့ဟီနာဆွဲနေအောင်ရောက်နေရပေါ့ဟီနာဆွဲမြို့နာမှာရောက်နေရပေါ့အဲ့လိုက်ပေါ့လို့ပြပြငါနေ့ကတော့မကြောက်စိတ်ချင်ဘောဒါပေမဲ့ဟီနာဆွဲမြို့မှာမရှိရပေါ့အဲ့တော့အဲ့လူကနေ့ကိုဘယ်ကိုခေါ်သွားနေရလဲပေါ့အနေနဲ့များနေဘာလို့လိုက်သွားလဲပေါ့ဟုတ်လားပေါ့အဲ့လိုက်ပေါ့လူကနေမမြန်ဆုံးအခွင့်ရရနေဒီကားအချိန်နည်းနည်းရှော့ရနေကားဝန်ထပ်ပြီးတော့ပေါ့အဲ့လူရှိရနေအဝေးဆုံးနေပြေးတော့အနေနဲ့ရှိရပေါ့
เอ้ยบองอาพี่แม่บองอาตั้งไหนตรงอาโจ้ทราบอยู่อาพี่แม่บอดูไลน์บอลหรือเปล่าเนาะถ้าพี่แม่บอลล้อเสียไอ้หลวงอาสกามเปล่าหรือบองอากายอันเอาขมาตัวกายอาชีกามาปะเนาะตัวมันดูพายแล้วไม่ตัวได้เป็นเพียงสกายตัวบัดดูเปล่านี่แหละปะอันมีบอลนิ่มนิ่มอันมีอันมีปะเนาะตัวตัวตัวยืดยืดไปตัวกูดูเปล่าเปล่านี่แหละปะอันเนี่ยอาส่วนไหนบอลนี่ก็กูทับเปล่าปะตัวไอ้หาสุ่มยืดเปล่าจ้าบอลไหนบอลหรือเปล่าอันเนี่ยหาสุ่มยืดงาตั้งในสงฆ์กงงาแก่ตินายงาทับพี่ว่าแม่หรือเปล่าทับพี่แม่บ่ที่โพสต์กางาที่สกัลโลที่สุรปลายงาเน่าส่งรับลายแม่พี่เลยแม่บ่พารู้เลยสุรบ่งาพงงากงว่าพี่บ่งามาพงงาไม่ชีโรงานนี้โน้สัตว์ไว้บ่บ่เน่าส่งไอ้สกับพี่เอาไปมาไอ้ที่ฮัสมีสวยกามาเรียนลงมาเจ้าส่งว่าแก่ปนอ่ะอะไรจะเป็นยังไงมาได้เก็บพี่ตัวไอ้พี่แม่จะคุปพี่เต้ดูย่าเราด่าปงพี่นี่บ่ายงนั้นซ่าอีบ่าชอบพี่เล่าแจ่มพันธิตาบ่าหรือเปล่าจ้าเลยปนอ่ะถ้าเป็นฮัสมิสเวกามาเลียได้แก่ไลม์โมมาอารมณ์เต้นลาบีมาฮัสมิสเวกามาเลียได้แก่เจ้าสุดว่าเลยอ่ะจำมือเลยคู่เชนีเจแปนนายไงเจ้าเสียอาการของฮอร์รัสโตรีเดียมาไทยส่งตะคู่นี้เนี่ยซากาลากิสเวดูบูราโยนี่เจ้าเสียเพื่อชินี่อ่ะปนอ่ะไอ้เราตั้งเงี้ยจริงๆเลยเส้นใจจริงแต่ยังมาอารมณ์กูตัวอะไรเช่นมายัดท้าบอกก้าวซีบีเอ็งไงตัวนู้นอะไรเช่นมาซากาลากิสเวดูบูราโยนี่ยังไม่เหมาะสมนอร์ตโตกูไทยแลนด์เจ้าเนี่ยเสียกามาบากูยังไม่ได้บูราโยนี่ก็นายงานมาไม่ใช่เดือนใหญ่แต่คุ้มเพียงเนี่ยมีปะแล้วมันจะเชิงคงวาระล่ะแต่ช้ากับเราอยากวาระเบลบลูบลูเพียรวาระก็มันติดตัวทุ่งเส้นเพียรตะคุบมันเนาะถ้าตัดเตะนี่เนี่ยที่ไลน์บอกว่าทรานสโปอันนี้เนี่ยไปจังเงียบปะไลน์บอกว่าโพสต์ตะคุอันนี้เนี่ยไปจังเงียบปะไอ้เราจะพนักงานอเมริกามีเดียส่วนเนี่ยไอ้ปงมีน่าท้องเบียร์นำมาตัวยัดท่าพอมาแต่ไล่ลูไอ้ยานี่ไอ้ลูไอ้ไงมาเดชแล้วนู่นได้ใช่ไหมคาซารากิสุเรกูรายุ่งนี้อยู่ยาวเนี่ยมาเจ้าส่งเมย์บอกเนาะไอ้เราถ้าเราฮอร์ร์สตอรี่เลยบอกเนาะแค่จะตั้งเงินเนี่ยเลยไอ้เราเจ้าเสียเขาเนี่ยฮอร์ร์สตอรี่เลยน้าท้องเจเนอเรชั่นชีสว่าแค่การดีวิดีโอไฟล์เนี่ยเปรียบจะมีเจ็บเช็บไปเช่นดีวิดีโอไฟล์เนี่ยปัจจุบันแค่ตั้งเงินเนาะบลูด้วยมีเลยบอกเนาะแค่เช่นเนาะตัวตีว่าอะไรมาตีอยู่แต่ช้ากระเป๋ายาวตัวบ่ยายแต่ช้ากระเป๋ายาวตัวเราแค่จะเช่นอะไรพี่เอ๋แค่จะคู่เซนซามิอาไอ้ที่ยัดท้าบอกว่าจะท้าพ่อเนี่ยดูมาเส้นใหญ่อยู่สุภาษิตพี่มาเลยบ่เนาะเดี๋ยวตุ้มมาคุยจะมาภาษาพี่ตัวอะไรสักแค่ส่วนเลยไม่ติดเลยพี่รอไอ้ที่ตุ้มมาจ้าเลยส่วนเดรนดันในข้างล่างดันในสุราเลยแต่ช้าเพิ่งบัวไอ้อันดันในลาบ่ยังไม่ส่วนฮัสมีส่วนมิวต์มิเลียตีร้าบีมาไลน์บอกมาโพสต์เต็มหลักยาลาไม่ติดเนาะด้วยเสียเรียมยาอีกเลยจะไปไหนงานมาพี่ตัวอะไรกันซะเลยบ่เนาะไอ้เราเน่าแท้จะไปไหนงานงาฮอร์ร์สตอรี่ลิลิวสับยืนน่ารังเจนเลยส่วนแคทลีน่าบีมาแฟรงโกไลค์กันฟอลลี่เลือกดาวบุ๊บเยอะจังไหมเช่นแคทก้าตั้งเงินจุดดาวส่งรูปคู่รูปฮอร์ร์สตอรี่ลิลิวแคทลีออนไลน์บอกว่ายูทูบวันนี้พัฒนาฮาลีลิลิวยันเลยบุ๊บจะไปเจนพี่ไปเช่นอารมณ์ไม่ตับเยอะชนิดลิลิวไปเสน่ห์มาสิตาตาแคทลีน่าบีมาแฟรง